လိုပြောမလဲဆိုတာဒါဘယ်လိုပြောမလဲဆိုတော့အချိုးတွေပေါ့ဗျာအဲ့ဒါခုနကဟိုဟွာတို့ပြောသလိုပေါ့ဘာအချိုးညာအချိုးပေါ့နော်အဲ့တော့ဒါ general အချိုးနော်ပြီးကောက်ကိုတွေ့啊ဒါ general အချိုးဆိုတာကျွန်တော်ကသူများနိုင်ငံတွေမှာဘယ်လိုလုပ်လဲဘယ်လိုချိုးလဲကျွန်တော်တို့ကဘယ်လိုချိုးလဲအဲ့ဒါတွေကိုလိုက်ကြည့်ပြီးတော့ဘယ်ဟာဘယ် range အတွင်းမှာဒါဘယ်လိုသွားရင်ဘယ်လိုချိုးလို့ရလဲဆိုတော့ general အချိုးပေါ့နော်အဲ့တော့အဲ့ general အချိုးမှာကျွန်တော်ကအမြုပ်စေးရည်နဲ့ရေတန့်နော်တချိုး40အဲ့မဲ့ကျွန်တော်ကနောက်ပိုင်းအရင်တော့ကျွန်တော်စပြီးတော့ဒီ slide ကလေးလုပ်တော့တချို40ပြာနောက်ပိုင်းကျတော့ကျွန်တော်20လောက်ပြောင်းပေးရနော်ဘာလို့ဆို20သမားတွေရှိလာနော်အဲ့ဆရာကျွန်တော်20ဆက်ပဲဆရာပြောရင်20ပဲဆက်ပါအဲ့ဒါဆိုရင်20ပေါ့ကွာနော်အဲ့လိုမျိုးလေးတော့ရှိလာနော်တချို20ကနေပြီးတော့တချို40ကြားတဲ့ဆက်ပေါ့ဗျာနော်စေးနဲ့ရေနဲ့ရောတဲ့ခါကြလို့ရှင်နော်ပြီးရင်ဘီလက်မြေရဲ့ရေရဲ့သဲရဲ့ကြာအချိုးကဘီလက်ကတချိုးဆိုလို့ရှိရင်ရေက3.4ကနေ3.6ကြားထဲမှာနော်တဲက3ညနေပြီးတော့3.5ကြာတော့မှာပါအဲ့တော့3ညဆိုပါတဲလုံးဝမပါဘူးနော်အဲ့ခုနကကျွန်တော်ပြောတဲ့ density 250လို့ဟာမျိုးကြောက်ဆိုတဲမထဲဘီလက်ကျွေး3ပါနော်အဲ့တော့ဒါကအကြမ်းမြင့် range ပေါ့နော်အဲ့ဒီ range ကိုသိပြီးတော့မှကျွန်တော်တို့ကခုနကပြောခဲ့တဲ့အ3ကိုကျွန်တော်တို့ကတိတ်သေးတာကို4ခုခွဲထားတယ်နော်300 600 600 900 900 1200 1200အထက်လို့ခွဲထားလိုက်တယ်เนาะအဲ့တော့အဲ့ခွဲထားတဲ့အချိုးလေးတိုင်းကျွန်တော်ကပြန်ပြီးတော့ကြည့်အောင်အဲ့ဆိုရင်တိတ်သေးတာ300နဲ့600ဆိုရင်ပုံမှန်ဆိုရင်ဘီလက်မြေရွယ်သုံးတယ်တဲမပါเนาะဒါကြောင့်ကျွန်တော် 1:0 လို့ပြီးတာเนาะရေသမားစကားနဲ့ပြောရင်နိပေါ့ဗျာရေမရောဘူးခြာเนาะအဲ့တော့1:0 နဲ့သွားကြတာများတယ်เนาะဆိုတော့ဘီလက်မြေရွယ်သုံးကြတယ်เนาะဘီလက်မြေနဲ့မြှုပ်ကြည့်ရဲ့ဆက်ကြတဲမပါတော့နော်600နဲ့900ဆိုလို့ရှိရင်ကျွန်တော်ကကိုလိုချင်တဲ့တိတ်သေးစားပေါ့နေဒီကိုလိုချင်တဲ့ strength ပေါ့နော် compressive strength လို့ခေါ်တာပေါ့ဖိနစ်ခံနိုင်မှုအားပေါ့မူတည်ပြီးတော့ကျွန်တော်က 1:0 ကနေပြီးတော့ 1.5 ကြားထဲလောက်ကိုသွားကြအဲ့တော့ဆိုတော့အသေးမရှိဘူးကိုဘလောက်ခိုင်ခံ့ခြင်းတလဲကိုဘလောက်မာကြောခြင်းတလဲပေါ်မှာမူတည်ပြီးတော့အချိုးကိုပြောင်းသွားတိတ်သေးစား900နေ1200မှာ1:1ကနေပြီးတော့1:2.5လောက်ထိကိုသွားကြ။เนาะဒါဆိုရင်ကျွန်တော်ကခုနခိုင်ခံ့တဲ့ဟာတစ်ခုရမှာเนาะ။ဒါပေမဲ့အခုကတော့ဈေးကွက်ထဲမှာ1:3လောက်သုံးပြီးထုတ်ကြတယ်။เนาะအဲတစ်ဖက်ကဆိုရင်တော့ကျွန်တော်ကဘီလက်တေး open နဲ့လုံးထွက်လဲဆိုရပုံစံနဲ့သွားကြတာပေါ့ဗျာ။အဲ့တော့အကြမ်းမြင့်ဆိုရင်ဘီလက်တေးဆိုလို့ရင် 1:18 လုံးလောက်ထွက်တာ။ 18.9 18လုံးလောက်ထွက်တာ။နော်အဲ့နှုံးလောင်းနဲ့သွားနေကြအဲ့နှုံးရဖို့ဆိုရင် 1:3 လောက်ရောပါပြီးရင်တိတ်သေးတာ1200နဲ့1600တော့1600 1800ပါဆိုရင်တော့တချို2ကနေပြီးတော့တချို3.5-4လောက်ထိသွားလို့ရဒါကကိုလိုချင်တဲ့ strength ပုံမူတည်ပြီးတော့ဒီအချိုးတွေကိုကစားဒါကကျွန်တော်က general guideline ပဲအဲ့တော့ဒီ guideline အဲ့မှာမှကျွန်တော်ကပြီးပြန်တွက်မှာအဲ့တော့ဒါတွေကအချိုးဒီအချိုးသိပြီဆိုရင်ကျွန်တော်ကတိတ်သေးတာလိုချင်တဲ့တိတ်သေးတာအဲ့လိုချင်တဲ့တိတ်သေးတာပုံမှာကျွန်တော်ကဒီအချိုးနဲ့ဘယ်လို apply ပြန်လုပ်မလဲဒါဆိုရင်ကျွန်တော်ဘီလက်ဘလောက်သုံးအောင်တဲဘလောက်သုံးအောင်ရေဘလောက်သုံးအောင်ဆိုအဲ့ပုံမှာမူဒီပုံမှာကျွန်တော်ကပုံမှန်အားဖြင့်တော့ဒီဘီလက်နဲ့သဲအချိုးနော်နဲလေခိုင်ခံ့မှုကကောင်းနေပေါ့နော်သဲနေလေခိုင်ခံ့မှုကောင်းနေပဲလေနော်ဒါကြောင့်ခုနကကျွန်တော်က density 300နဲ့600ဆိုတော့သဲသွားထဲလို့ရှိရင်ကျွန်တော်ကပေါ့ပွားကြီးဖြစ်သွားမှာဒါကြောင့်ခုနကဘီလက်ကြီးပဲဆိုတော့ပြောတယ်သဘောနော်ဒါနဲလေ strength ကိုကောင်းခြင်းလို့ဆိုပြီးသွားပဲ600နဲ့900ဆိုလဲကျွန်တော်ကတဲကိုလျှော့ထား။ဘာဖြစ်လဲဆိုတော့ပေါ့ပါတယ်။နည်းနည်းအရန်ပေါ့ပါကြီးမဖြစ်ချင်းဘူး။ဒါပေမဲ့900နဲ့1200ကြောင်နည်းနည်းပိုလာတယ်။1200ထက်ကြတော့တဲပိုသွား။တကယ်တမ်းကျဖြောတဲ့နေရာမှာတဲနည်းလေးဖြောရတာကိုတွေ့ပိုလွယ်လေးပဲ။တဲများရင်ဖြောရတာခက်တယ်။အဲ့တော့နောက်ဆက်တဲ့ဈေးလေးများတာပေါ့နော်။အရင်တော့ကတော့ကျွန်တော်ခုနပြောခဲ့သလိုပေါ့ class standard တစ်ခုကိုကျွန်တော်ကမမီဘူးလေ။ bill standard ကလည်းမမီဘူး။တဲ standard ကလည်းမမီတော့ကျွန်တော်ကခုန density နဲ့ပြန်ထင်းခဲ့တာ1200ထက်ဆိုထင်းခဲ့ဒါပေမဲ့အခုနောက်ပိုင်းကျွန်တော်တို့ density နဲ့မထိန်းမင်းနဲ့သဲကိုပြန်လျှော့ပြီးတော့မှဒီ compressive sound ကိုထိန်းတဲ့နည်းလေးတွေတွေ့လာ okay ဒါဆိုရင်ကြမ်းမြင့်သိပြီနော်အဲ့တော့ဘယ်လိုဖြောမလဲအဲ့တော့ကျွန်တော်ကဒီမှာ one pipe concentrate ဆိုတာဆေးရဲ့ရေအပြစ်ပေါ့နော်ဆေးရေအပြစ်1လီတာအောင် 5000 လဲအဲ့ဒါကို 40 bath water နော်ရေစ40ပြောမယ်ပြီးရင် form generator လို့ခေါ်တယ်ခုနကကျွန်တော်တို့အမြုပ်ထုတ်ဆက်တစ်ချိန်တော့သိန်း350နော်ကျွန်တော်ကိုယ်တိုင်35သိန်းလောက်ပေးဝယ်ရတဲ့ဆက်နော်အဲ့တော့အဲ့ဒီဆက်ထဲကိုထည့်မယ်အမြုပ်ထွက်လာနော်ထွက်လာမယ်တစ်ဖက်ကဘီလက်မြေနော်
standard ပေါ့နော်အာပြီးရင် fly ash or sand နော်ရောထားတာသူတို့ရှင်မှာဒီခါလေးတွဲရဲ့ဒီခါလေးကြာရင်ရောထားပြီးသားနော်ဘာမလို့အဲ့ဒီကိုဖောက်ထည့်လိုက်အောင်ပဲဘီလေးဘီလက်မီဘယ်နဲ့စားသဲဘယ်နဲ့စားထည့်စရာမလိုနော်ဆိုတော့အဲ့ဒီကောင်နဲ့ရင်းနဲ့ရောမယ်မစ္စာလေးထည့်မယ်ဒီဘက်ကမြုပ်ထည့်မယ်ထွက်လာတယ်ပန့်တယ်လိုတဲ့နေရာပုံပုံမယ်အဲ့တော့လောင်းမယ်ဆိုရင်လည်းသူတို့ကပန့်သုံးပြီးတော့လောင်းတာများတော့နော်